မင်္ဂလာပါရှင်2024ခုနှစ်ဇွန်လ22ရက်နေ့တွင်မူလဝတ္တနှင့်ဇလဗေဒသတင်းများကိုနေ့ပြီးတော့မူလဝတ္တနှင့်ဇလဗေဒညွှန်ကြားမှုအစည်းအဝေးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နိုင်တွင်ကမြို့လိုက်ရောသွင်းခဲ့တဲ့မှတ်သားဝင်ရာမွေရည်ချင်းများမှာစက်ခမီမြို့မှာ 8.16 လမချောင်းစုံမြို့မှာ 5.51 လမပေါင်မြို့မှာ 4.9 လမရဲမျိုးမှာ 4.12 လမ၊ဘကိုးမျိုးမှာ 3.15 လမ၊ဓဝဲမျိုးမှာ 3.11 လမ၊တမူးမျိုးမှာ 3.33 လမ၊ကောတောင်မျိုးမှာ 2.96 လမ၊ကွင်းချံကုန်းမျိုးမှာ 2.83 လမနဲ့မူတော်မျိုးမှာ 2.69 လမတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လည်းတနင်္ဂနွေချင်းမိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတင်းတင်းတင်းမှဒိန်တို့ထနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့စကိုင်းနဲ့နေသားကြီးရဲ့ထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့အင်အာရီတိုင်းနေသားကြီးတို့မှာမိုးတိမ်တာများဖြစ်ထွန်းလျက်ရှိပြီးကျန်းတိုင်းနေသားကြီးနဲ့ပြည်နယ်များမှာတင်းတင်းတင်းမှဒိန်တို့ထနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြေများပုံစံအရမြေဝကျွန်းပေါ်မော်တော်မကွင်မွန်းတိုင်းနိုင်ငံရဲ့ကရင်ရန်တရှောက်တို့မှာမုတ်တုံလင်းအားကောင်းရမှာအလွန်ကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အတောင်ပိုင်းတို့မှာမုတ်တုံလင်းအားကောင်းရမှာအလွန်ကောင်းနေပြီးကျန်ဘင်္ဂလားပင်လယ်အမှာမုတ်တုံလင်းအားတင်တင်ရှိနေပါတယ်။မြမပင်လယ်ပြင်မှာမြဝကျွန်းပေါ်မုတ်တမကွင်မွန်းတိုင်းနိုင်ငံရဲ့ကရင်တရှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြရောက်ပြီးလိုင်ကျင်းနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအီကုန်35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်မြင့်မောင်၊မြဝကျွန်းပေါ်မိုးတမကွေမွန်းတနေသားရေကံရန်တစ်လျှောက်နဲ့ကန်လွန်ပင်လေပြင်းတို့မှာကိုးဝေမှ12ဘေးကန်ရှိနိုင်ပါတယ်။ကျန်မြမပင်လင်းပြင်းမှာလိုင်အတင်းတင်းရှိပါမယ်။လိုင်မြင့်မောင်၊ရခိုင်ကန်ရန်တစ်လျှောက်နဲ့ကန်လွန်ပင်လေပြင်းတို့မှာ6ဘေးမှ10ဘေးကန်ရှိနိုင်ပါတယ်။နက်ပြန်မနက်ဒီခမ်းမန်းချက်များအနေနဲ့ကတော့နေပြီးတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအင်အော်ပြည်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာနဲ့ပြောင်းမိုးတိုင်ကျုံရွာပြီးစကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
နေပြောင်းနဲ့နေတဝိုင်အတွက်မနက်ဖြန်မနက်ထိမူလဝတ္ထအခြေအနေခန့်မှန်းကြမှာနေရာကွက်ကြောင်းမုတ်တကြုံရပါမယ်အမြင့်ဆုံးမူချိန်မှာ32ဒီဂရီဆယ်စီယံ90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူချိန်မှာ26ဒီဂရီဆယ်စီယံ89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေတဝိုင်အတွက်မနက်ဖြန်မနက်ထိမူလဝတ္ထအခြေအနေခန့်မှန်းကြမှာလေနေရာကွက်ကြောင်းမုတ်တကြုံရပါမယ်အမြင့်ဆုံးမူချိန်မှာလေ32ဒီဂရီဆယ်စီယံ90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူချိန်မှာ23ဒီဂရီဆယ်စီယံ83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်အတွက်မနက်ဖြန်မနက်ထိမိုးလေဝသအခြေအနေခန့်မှန်းကြမှာလိမ့်။နေရာကွက်ကြောင်းမုတ်တကြုံရပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီဆယ်စီယံ100ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမူချိန်မှာ30ဒီဂရီဆယ်စီယံ86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနည်းငယ်ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာမိုးဆက်လက်ပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းတဲ့နိုင်ချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇန်လာပေတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။